န်ရအလုံးသားတို့ရဲ့စုံစည်းရတွေ့လက်တွေ့မြဲစေတတ်တဲ့ချေမုန်ထားလေရွှေဖူးစာဆုံးရတို့မေဗမာလည်းဖူးခွင်ဝေနေတယ်ပြပလုံးလေးများပျော်မြူးချလို့ညံ့ညာကများဝေနာနာမထားဝရဝေစုခုမဲ့ချစ်သူတို့တွေအလိုပင်မုန်းတိုင်းတို့ချမ်းစေနောက်ဆုံးသာရတဲ့မနှက်တွေလင်းငန်းလေးတွေနဲ့စိတ်ဆုံးနေမယ်ဂျိုနေရောက်ရဲ့ပူစားဝီဆုံးနေမယ်ဘူးရသွင်းထူးရွှင်မျိုးလာမတွေ့စဘူးအလားဆုံးထာနေမမြာစွာတပင်ဆက်တပင်ကိုကြည်နူးစရာတွေခုအခါမှာကျုပ်ရှာတွေ့ချင်းပေါ်သူနှူးမှာအချစ်ကြည်နူးတစ်တူအပြုံးဖြာဝေငါတို့အခြေတို့လွင်လူးရဒီပြူကရွှေဘူးစာဆုံးရမြေယနေ့မှဆလုံးနှစ်တရာတိုင်တီပစေလေးမပြောင်းလဲပဲ Oh no ဒီမှာရပြုံးလေးအာပမာနိုင်ပြရရင်ရင်အေးစေတဲ့ကြောက်ဆန်းရည်တာယာငင်းချင်လာတဲ့ချစ်အင်္ဂလိပ်စီမနီမဝေးလေးရှောင်းလန်းနေပကဒနာရီနဲ့ជីជីရှောင်းမမဲလောဆောင်းဝချစ်ကမင်းနဲ့ဒီရှင်မြေတော့တယ်ကျေလည်းလိုက်ချင်ပါတယ်တာရယ်ဒါမဲ့ဒီနေ့ကျမှလည်းအရေးကြီးတဲ့ကိစ္စလေးတခုချိန်ထားတာရှိလို့ဘလို့မှအဆင်မပြေဘူးဖြစ်နေတာရပါတယ်အန်ဒီချစ်ကဟိုတားတယောက်လို့ရှိပါတယ်ဟိုတားညီမလေးနာတွေဘယ်မှမတော်ဘူးပွဲစားတွေပွဲစုံတွေညီမလေးနာပါပဲနေပါစိတ်ပူတယ်နော်စိတ်ချကျေးဇူးတင်ပါတယ်တာရယ်ဟဲ့ပို့ပို့ချစ်ရှင်ညီကောင်းကောင်းပြိုင်နော်ဒီတဆင့်ကိုကြော်နိုင်နောက်ဆုံးဆင့်ရောက်ပြီဆိုဟုတ်လားဟုတ်ဒါဆိုရင်တမင်းငယ်စေရောက်တဲ့ပအောင်ကြိုးစားပြီးဆိုတော့သမီးသမီးကိုမအားပေးနေမှာသမီးအတွက်ဖခင်မှာဖခင်ဘက်နေကပ်ပြီးဆူတောင်းပေးမယ်နော်သမီးဟုတ်မေခဲ့အဲ့ဒါဆိုသွားကြကပ်ပိတ်နေမှာနဲ့ပါနဲ့နောက်ကြနေအောင်မေဟုတ်ကဲ့အန်ချီအဲ့ဒါဆိုတောင်းတော့တော့မယ်နော်တောင်းအောင်ဆိုကြနော်သမီးအေးအေးအေးဟုတ်ပါကြပါကြအိုင်ပြီးဦးမယ ဒါကြောင့်အားလုံးပဲပြိုင်ပွဲဝင်ရတီဆိုရှင်ပြိုင်မှုကိုကြည့်ပြီးတော့အားရနှစ်သက်လိုက်မယ်လို့လည်းယုံကြည်မိပါတယ်ခင်ဗျာအခုဆက်လက်ပြီးတော့နောက်ထပ်ရှင်ပြိုင်ပွဲဝင်တူကတော့ဘောဘကိကလေးနဲ့ချစ်စရာကောင်းပြီအတန်ချွတ်ချိုလေးတွေကိုပိုင်ဆိုင်ထားတဲ့ပူပူချစ်ပဲဖြစ်ပါတယ်ခင်ဗျာမမတော့ပူပူချစ်ဖြစ်ပါတယ်ဒီနေ့မန်းတင်စာမော်ရဲ့အချစ်ရဲ့အကြောင်းသူဆိုတဲ့တခြင်းနဲ့ရှင်ပြိုင်မှာဖြစ်ပါတယ်အားလုံးလည်းနားဆင်ပေးကြပါအောင်ရှင်နားလေးများကြောင်းလဲတို့မသိဘူးအချစ်နဲ့ပတ်သက်လို့တို့ကမပြောတတ်ဘူးလွမ်းလေးများကြောင်းလဲတို့မသိဘူးအချစ်နဲ့ပတ်ဒီချိန်မှာတုံလာခဲ့တဲ့မင်းမြန်ဝစင်ကုန်တဲ့မြန်လာခဲ့တာမှတောင်းလေ Oh တောင်းသူလေးနှလုံးသားလေးသိနေချီးရဲ့တောင်းသူလေးဒီနာရဲ့နဲ့လွမ်းလေးတွေသိယူရင်နှလုံးသားလေးသိနေချီးရဲ့တောင်းသူလေးGave him long, darling. Your diary, diary, read me, darling.
没有，没完了，瓜，白虎那啥的家伙，你往这金凤子那把柄路了，一滴路了，把柄路了，哎，他都没别的，他都把呗，没有，他再点做一下。 哎，大叔，谁买的呗？没那个的，我你在家谁家买的？谁用别人的豆子加工厂的？你家别人吗？对了，我谁有多少别人呢？还没得我报了，谁有别人呢？你有没有？你拿过来的没？哎，把别人的去。去你家谁家吧？今天先批不了，他中批了嘞。呀，哦，把别人的那个。 今年的寿元来表的大爷，来到嘛别嘛，我们来多嘛。嗯，爹地，爹地啊，你妈的没忙的呀，打来不回来。搞那不大爹，你这个记住不大。阿叔，爹地，刚才你把卡拿上了，大家都在那里。你们拿着的。回来，回来，前面阿婆没有回来。 Hello。 哎，俺这股拉那边，一把一把，拉那边拉那边，哦，这里不露你嘞。一把瓜，俺有要看你那边的了，喏，看那里边上，看那里上，要看那边。哎，大伯大伯。哦，爹地，这里不露来了，爹地。这里对面刚好的，大爷。大，我先把家先慢慢的忙了，喏。哦，好的。 OK， 爹，爹，爹，你把给他，爹，慢点，慢点，慢点，我搞好几包，慢些，慢些，慢点，快点走。啊，好，刚才你们在，好，谢谢了。